ဟုတ်ကဲ့ကိုကြီးမင်္ဂလာပါခင်ဗျာ။ဟုတ်မင်္ဂလာပါ။ဟုတ်ကဲ့ကိုကြီးရဲ့ဇနီးလေးမရှင်ဒေဝီဒီကနေ့ထောင်ထဲတသက်တကျုံးချခံရတယ်လို့ကျွန်တော်ကြားလို့ပါ။အဲ့ဒါဘာကြောင့်အဖမ်းခံရတယ်လဲ၊ဘယ်တော့အဖမ်းခံရတယ်လဲဆိုတာလေးပေါ့နော်။အဲ့ဒါလေးနည်းနည်းရှင်းပြပေးပါလားခင်ဗျာ။ဟုတ်။ဘာကြောင့်အဖမ်းခံရလဲဆိုတော့ဗျာ။သူရဲ့ documentary လေးကိုကြီးရဲ့သူမှဒုံးစင်းလိုတယ်။ဒါကိုကြီးဒုံးစင်းကိုသူ့အတူကိုယ်လည်းနေမှားထားတယ်။အဲ့မှားထားတဲ့ PC ကနေပြီးကိုယ်လည်းနေပို့တဲ့လူကဒီကိုအဝေးပြေးကနေပြီးကားလိုင်းတစ်ခုကနေပို့လိုက်ပြီ။အဲ့ဒါကိုသွားယူရင်းနဲ့ပဲတန်းခံရတာပဲ။အောက်တိုဘာ15ရက်နေ့ရမယ်။ဖမ်းတော့ရောသူ့ကိုဟိုပါပေါ့နော်ပြင်းပြထန်ထန်နှိပ်စက်တာညှဉ်းပန်းတာတွေရောရှိသေးလားခင်ဗျာ။ရှိမှချင်းနေဗျ။ဘာလို့ဆိုတော့အောက်တိုဘာ15မှာဖမ်းပြီးတော့သူကအောက်တိုဘာလကုန်ကန်ကြီးနောက်မှာတော်တင်စစ်ကြောရေးမှာ12ရက်3ရက်ကြာတယ်ထင်တယ်။ပြန်လာတော့ကျွန်တော်ကဒီရက်စခန်းကိုကျွန်တော်သွားလို့မရအောင်မတွေ့ရအောင်။ဒါပေမဲ့ကြားလာတော့အဲ့မှာသူခေါင်းမှာနည်းနည်းထိရယ်စိမ့်ချုပ်ထားတယ်လို့ဆိုရယ်။ပြီးတော့မှဒီလက်တွေဘာတွေမှာရှိုးရတယ်တွေ့ရိတ်ခံထားတဲ့ဘောဆောင်းတယ်။အခုတော့သူ့ကျမ်းမာရေးအခြေအနေဘယ်လိုရှိလဲခင်ဗျာအဲ့တော့။အခုကျမ်းမာရေးအခု desk ခန်းကြီးကျွန်တော်မတွေ့ရဘူး။ဒီကန်တီကမတွေ့ရဘူးဒါပေမဲ့ဟိုနိုဘင်မာ10ရက်နေ့ကနေပြီးတော့သူ့အင်းစင်ရွှေ့တယ်အင်းစင်ရွှေ့ပြီးတော့နိုဘင်မာ27နဲ့ဒဇဘာ27မှာပုံစံတွေ့ရတယ်ဗောနော်မှန်ကာထားတဲ့အခန်းထဲမှာတွေ့ရတယ်အဲ့တော့ဟိုဒုတိယအကြိမ်တွေ့တဲ့အခါကျတော့သူတန်ရာကနည်းနည်းပျောက်သွားပြီးတော့တက်တာသွားပြီးတော့ဆုံးတယ်ပထမအကြိမ်တွေ့တော့နည်းနည်းလေးလက်တွေကိုွေးလို့မရသေးဘူးလို့ပြောတယ်ဒါပေမဲ့ဒီဇဘာ27ရဲ့တွေ့ဆုံချက်မှာတော့သူလည်းတက်တာသွားပြီးလို့ပြောတယ်ဟုတ်ဆိုတော့အခုသူ့စစ်ခုံနဲ့ပဲချလိုက်တယ်လို့ကြားတယ်အဲ့ဒါဟုတ်လားခင်ဗျာဟုတ်တယ်စစ်ခုံနဲ့ပဲချလိုက်တယ်ကျွန်တော်တို့သွားတွေ့လို့မရဘူးသွားတွေ့လို့မရဘူးဆိုတာကဒီခုနိမနောက်တစ်ခုံက yes ကိုခေါ်လာတဲ့နှုန်းကလည်းသူ့ရုံးတစ်ခါထုတ်တယ်အဲ့ဒီတော့ကလည်းသွားတွေ့ရတွေ့မခံကျွန်တော်ပြောခင်မပေးတရားခံကျန်းဖက်သမားဖြစ်နေလို့ဆိုပြီးတော့ဒီမှာအဲ့ဒီလုံးဝပြုံးပြီးတော့ကျွန်တော်မတွေ့ခဲ့ရဘူးခက်လန်းလန်းလေးကနေပဲသူ့ဟိုဟိုဒီတရားစစ်တဲ့ခန်းနဲ့အချုပ်ခန်းကိုပြောင်းတဲ့ချိန်မှာပဲခက်လန်းလန်းရယ်တွေ့ရရတယ်အဲ့တော့ဘယ်လုံးဝမတွေ့ရတော့ဘူးထောင်ဝင်စားတွေ့တော့မှပဲနှစ်ခါတွေ့ရတယ်ပေါ့နော်ဟုတ်ဆိုတော့အခုဘယ်လိုပုံမှန်နဲ့ချလိုက်တာလဲတစ်ခုလားနှစ်ခုလားသုံးခုလားပုံမှန်သူ့ဆွဲလုံးကတော့50ညရယ်52ကာကြီးရယ်နဲ့ဆွဲတယ်ဆွဲချက်တင်လာတော့နှစ်ခုနဲ့တင်တယ်လို့ပြောတယ်ဒါပေမဲ့အခုစီရင်ချက်ချတဲ့ခါကျတော့50ညတစ်ခုလည်းနဲ့ပဲထောင်တာတက်သက်ဆိုပြီးချလိုက်ပြီဆိုတော့ဒီနေ့ထောင်ချတာမှလည်းဒါမိသားစုတွေ့ခွင့်မပေးဘူးရှေ့နေလည်းငှားခွင့်မပေးဘူးပေါ့မပေးဘူးဟုတ်မပေးဘူးဘေးတော့သူထောင်နာတဲ့ချိန်လေးတွေမှာသူအဲ့ဒီကဟိုသူ့ကိုချိန်တိတ်တဲ့ရဲလေးကဖုံးဆက်ပြီးပြောပြတာဟုတ်အော်ဟုတ်ကဲ့အဲ့တော့ကျွန်တော်သိသလားပေါ့နော်မရှင်ဒေဝီကဘွားတခြားလုံးမှာလေဒီပတ်တန်းရုပ်ရှင်သမားတယောက်အနေနဲ့ရက်တည်ခဲ့တယ်စုတွေလည်းအများကြီးရခဲ့လို့ကြားတယ်ပေါ့နော်ကိုဦးသိသလားနည်းနည်းပြောပြပေးပါလားသူ့ရဲ့ဘွားအကြောင်းလေးဘွားမတန်းရုပ်ရှင်ရတော့စတယ်ရရိုက်တာပဲကျွန်တော်တို့ကဒီအားနဲ့ပဲဘွားကိုရက်တည်တာပဲလေဒါကြတော့ तू ကဟို1999မှာပဲ AV Media မှာအလုပ်ဝင်နေအဲ့တည်းက तू ကမတန်းရုပ်ရှင်ကိုစပြီးတော့လောက်တာပေါ့တော့2000မှာကျွန်တော်တို့အလုပ်ထွက်လိုက်တယ်ပြီးတော့နောက်ပိုင်းအခု2005ခုနှစ်မှာပဲအဲဒီ YF Young Flint School မှာသူကျောင်းတက်ရအောင်စပြီးအဲ့ဒီနေရာတွေအချင်းတွေစပြီးကျွန်တော်တို့ကဒီသူကတော့မှတ်တမ်းရုပ်ရှင်ရိုက်တဲ့အလုပ်ကိုတခုတည်းနဲ့ပဲလက်မွေးတာပဲလေအဲ့ဒါစုတွေကတော့ရတာတွေရောရှိတယ်ကျွန်တော်တို့သူလုံးစီပတ်စီတော့တိတ်တော်မှတ်မိတော့ဘူးအဲဒီဘုတန်မာ3ချိန်ရတယ်နောက်ပြီးတော့အဲ့ဟိုတမရရတဲ့3ချိန်နေကားတွေတချို့ကားတွေကနေဆိုရင်ဒီမှာ9 AM 30ကားမျိုးဆိုရင်ငယ်ညနေရနေထပ်ပြီးတော့ရတယ်မလေးရှားတို့ကတော့ရရစုနေရရှိရင်ကျွန်တော်ကဒီဖြတ်တော့အုံတော့ကတိတ်မကောင်းပြီးမှတ်ငယ်တိတ်မရှိတော့ရတာတွေကတော့ကြည့်ပါလေရပါဟုတ်ကဲ့နောက်တစ်ခုကလည်းအခုကျွန်တော်ကြားတာပေါ့နော်ဒီမရှင်ဒေဝီကသူရရတဲ့ဒီလိုစာမူခလေးတွေပေါ့နော်သူချွေးနေစာနဲ့ဟိုအခုဒီစစ်ဖြစ်နေတဲ့ဒေသဒုက္ခရောက်နေပြည်သူတွေစားဖို့တောက်ဖို့တွေပါလေလူတွေတန်းတယ်လို့ကြားရတယ်ခင်ဗျအဲ့ဒါရောဟုတ်လားဟုတ်တယ်သူလေအဲ့ဒါတွေလေသူစစ်ကြောရေးမှာစစ်တဲ့ခါကျတော့ဓာရီနဲ့ပတ်သက်တဲ့ဆိုပြီးတော့သူအမှုတွေတင်တယ်လို့လည်းဆိုတယ်သ
ဒါပေမဲ့သူလောက်တာကတော့ကျွန်တော်တိတိလောက်ကတော့အကုန်လုံးကဒီမီးလောင်မြေုံသွားပြီးတော့သူတပိုင်းတတိုင်းတငယ်ရင်းရည်ကြီးကနေလူခံပြီးရတဲ့ဟာလေးတွေကိုအဲဒီအိုးဖွဲ့ပကံတို့လှူတာတို့ဒီစံမိုးလှူတာတို့ဒါတွေကတော့လောက်တဲ့ဝစ်စားအဟောင်းတွေလှူတာတို့ဒီလုတ်တွေသူလုတ်တယ်တိုက်မက်ပတ်လုတ်တယ်ဒါတော့ဟုတ်ကဲ့ဆရာအခုထောင်ချလိုက်ပြီဆိုတော့အင်းစိန်ထောင်ပါပေါ့နော်ကိုတို့ဟိုပါပေါ့ထောင်စားတွေဘာတွေရောတွေ့ရမှာလားဒီနေ့တည်တဲ့ဒီနေ့တည်တဲ့ information ရအောင်အစ်စိတ်တော့ပါပဲမကြဆောင်နှစ်မှာကြတယ်လို့ဆိုရင်ဒါကျွန်တော်တို့ကတယ်လီဖုန်းနဲ့ပဲဟိုတိရသေးတာလူတို့ကလည်းမတွေ့ရသေးဘူးအဲ့တော့အခုချမှတ်ထားတဲ့ rule ရတော့အဲတောက်ကြနေရစပြီးနောက်ထပ်ရ30ကြာတဲ့ခါကျရင်တခါထပ်ပြီးတော့ထောင်ဝင်စာပြုတ်လို့ရမယ်လူကြီးတွေ့လို့ရမယ်ဟိုအဲ့အခုချမှတ်ထားတဲ့ဥပဒေမပြောင်းသေး၍ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ကဲ့ဟုတ်အဲ့နောက်ဆုံးအနေနဲ့ပေါ့နော်ဟိုမရှင်တီဗီရဲ့ဟိုခင်မွန်းအနေနဲ့ပေါ့ဘာများပြောချင်သေးလဲခင်ဗျာကျွန်တော်တို့ကဘာမှမရှိတာဥစားကိုကျွန်တော်ကိုယ်တိုင်ဒုက္ခိတာဖြစ်တဲ့ကိစ္စလေကိုကဘာမှမတတ်နိုင်ဘူးဘာမှမတတ်နိုင်ဘူးပေါ့ဗျာဒါပါပဲဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အခုလို့ကျွန်တော် RFA ကိုအချိန်ပေးပြီးတော့ရှင်းပြပြီးတော့ကျေးဇူးတင်ပါတယ်ကိုကြီးဟုတ်ကဲ့ဟုတ်ကဲ့